မောင်နဲ့မိတွေ့ခဲ့ရတဲ့လပြည့်ညရဲ့အချိန်တွေကိုကွယ်မပြေသာတကူရင်တွေ့ညောငိမ့်နေမိတယ်ညစ်ရန်လေးလေးလာရင်ချစ်သူကိုတွေ့ယူခြင်းလို့တော်ရာငွေလာမင်းရေပြောပေးပါလားငယ်ကျွမ်းချစ်သူကိုမောင်နဲ့မိတွေ့ခဲ့ရတဲ့လပြည့်ညရဲ့အချိန်တွေကိုကွယ်မပြေသာတကူရင်တွေ့ညောငိမ့်နေမိတယ်ညစ်ရန်လေးလေးလာရင်ချစ်သူကိုတွေ့ယူခြင်းလို့တော်ရာငွေလာမင်းရေပြောပေးပါလားငယ်ကျွမ်းချစ်သူကိုချစ်သူကညာခင်မေရဲ့ပြန်လာမဲ့ရက်ကိုမျောကွယ်ခုနေခါပြန်ခြင်းမလားလို့မေလွမ်းနေရောမယ်မျောရှာတဲ့ချစ်သူအလှရဲ့ညကာလသားရင်ဖြင့်လာမင်းမျက်နာတူတူဆုံညမယ်မောင်လေးမျိုးကလွမ်းနေတဲ့အချစ်ရဲ့မကြခင်ပြန်ခဲ့မယ်လွမ်းနေတဲ့အချိန်တွေပန်းစားလို့ဆုံမယ်လာမင်းမှာလပြည့်ညရဲ့အချိန်တွေကိုကွယ်မပြေသာတကူရင်တွေ့ညောငိမ့်နေမိတယ်ညစ်ရန်လေးလေးလာရင်ချစ်သူကိုတွေ့ယူခြင်းလို့တော်ရာငွေလာမင်းရေပြောပေးပါလားငယ်ကျွမ်းချစ်သူကိုမောင်နဲ့မိတွေ့ခဲ့ရတဲ့လပြည့်ညရဲ့အချိန်တွေကိုကွယ်မပြေသာတကူရင်တွေ့ညောငိမ့်နေမိတယ်ညစ်ရန်လေးလေးလာရင်ချစ်သူကိုတွေ့ယူခြင်းလို့တော်ရာငွေလာမင်းရေပြောပေးပါလားငယ်ကျွမ်းချစ်သူကိုချစ်သူကညာခင်မေရဲ့ပြန်လာမဲ့ရက်ကိုမျောကွယ်ခုနေခါပြန်ခြင်းမလားလို့မေလွမ်းနေရောမယ်မျောရှာတဲ့ချစ်သူအလှရဲ့ညကာလသားရင်ဖြင့်လာမင်းမျက်နာတူတူဆုံညမယ်မောင်လေးမျိုးကလွမ်းနေတဲ့ချစ်ရဲ့မကြခင်ပြန်ခဲ့မယ်လွမ်းနေတဲ့အချိန်တွေပန်းစားလို့ဆုံမယ်လာမင်း